ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ Online အာဏာမသိခင်တူတင်ချခဲ့သောပလန်များနဲ့ Wi Stanway လုပ်ခဲ့သူတို့၏အကြောင်းနဲ့ပြောပြပါပြီ။ယူဝမခင်မှု။မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ Video File ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။အဲ့တော့ جماعه ကြားခွင့်နားခွင့်ရခဲ့တယ်တငယ်ချင်းမိတ်ဆွေတွေတိုးလာတယ်ဒါတော်လန်ရေးကြောင့်တိုင်းပြည်ချစ်စိတ်နဲ့ရောက်လာတဲ့မောင်နှမအုပ်စုဖြစ်ပါတယ်အာဒီမင်းအွန်လိုင်းဂျဘူးက2018တည်းကဒီအာနာသိမ့်ဖို့ကိုပလန်ချထားပြီးတော့အာသူတို့စစ်ကောင်စီစစ်အုပ်စုအာနာမရရင်ဒီလိုအချိန်မှာငါတို့ဒီလိုလှုပ်ကြမယ်ဟေ့ဒီလိုအချိန်မှာဒီလိုလှုပ်ကြမယ်ဟေ့ဆိုပြီးတော့2018တည်းကပလန်ချခဲ့တာဖြစ်ပါတယ်အလုံးသောမိဘပြည်သူတွေလည်းတော်လန်ပြည်သူမိသားစုတွေလည်းရိတ်မိလောက်ပြီးဖြစ်ပါတယ်2018လောက်တည်းကဒီပလန်ကိုချခဲ့ပြီးတော့ဒီ ICJ ကတရားစွဲဆိုမှုကိစ္စမှာနိုင်ငံတကာမှာရှိတဲ့အစ္စလမ်ဘာသာဝင်တွေကဒီရိုဟင်ဂျာပြဿနာကြောင့်ဒီစစ်အုပ်စုကိုတရားစွဲတဲ့အခါမှာဒီစစ်အုပ်စုဘက်ကနေအမှန်မှားဆိုပြီးတော့ထောက်ခံခဲ့တဲ့ဒီ we stand with you အုပ်စုအကြောင်းကိုလေ့လာခဲ့တာကျမလည်းလေ့လာသင်သလောက်လေ့လာခဲ့တာကြားပါပြီ။နော်ကျမကဒေါအောင်ဆန်းစုကြည်ကိုမိဘနဲ့ပို့ပြီးတော့တမိုးထားလေးစားတဲ့လူပါ။ဒါပေမဲ့ဒီ ICG ကိစ္စဟာကျမတို့တိုင်းပြည်ကိုမင်းအွန်လိုင်းထပ်ပြီးတော့အုပ်ချုပ်ခွင့်ရသွားတာ။ ICJ မှာသာမင်းအွန်လိုင်းကိုအမေရထွက်ပြီးတော့တရားတစ်ပောင်းသွားပြီးတော့မဆွေးနွေးလိုက်ဘူးဆိုရင်အမဘန်းတွေသွားမလုပ်လိုက်ဘူးဆိုရင်အခုကျမတို့တော်လန်ရေးကိစ္စဟာလည်းအများကြီးပြောင်းလဲသွားနိုင်စရာရှိပါတယ်အာနာယူတဲ့ဒီသမရယူကကျမတို့တိုင်းပြည်ဘာဖြစ်ဖြစ်လူမျိုးဘာဖြစ်ဖြစ်သူတို့အာနာတီမြဲရေးအတွက်သူနဲ့ကျမရဲ့ live အစတွေမှာပြောခဲ့ပါတယ်သူတို့အာနာတီဖို့အတွက်လူ100သန်းပဲကြံခဲ့အုပ်ချုပ်မဲ့လူပါเนาะအဲ့တော့ဒီ NUG ကိုမျောလင့်တဲ့လူတွေလည်းရှိမယ်ဆက်ပြီးတော့ဖြစ်လာနိုင်မယ် reform လေးများဖြစ်ရင်အောင်မြင်မှုလေးတွေများရလာလိမ့်အောင်မယ်လို့မျှော်လင့်နေတဲ့အုပ်စုတွေက DNUG Pay ကတကယ်ငွေကန်ကကျမတို့ရဲ့ဒီ we stand with you စင်းလေးရင်စင်းလုံးလိုက်ငားသွားတဲ့စမိုင်းမောင်နဲ့သူ့ယောက်ျားရဲ့ sponsorship ပါဒီအတွက်ရှင်တို့မမြင်ဘူးမစားဘူးတာတွေကိုအခုချိန်မှာအများကြီး project တွေရပြီးတော့အများကြီးစစ်အုပ်စုရဲ့နော်စစ်အုပ်စုရဲ့ငွေတွေကိုငွေဖြူကနေငွေမဲကနေငွေဖြူဖြစ်အောင်လုပ်ပေးနိုင်တဲ့ဒီကြားဖြန့်ခိုင်းရဲ့နော်ဟို top 10နေထဲမှာဒီစမိုင်းမောင်နဲ့သူ့ယောက်ျားအပါအဝင်ဖြစ်ပါတယ်ဒီစမိုင်းတို့ကလည်းဒီ we stand with you ရဲ့ leadership ဒီ sponsorship ထဲမှာအများဆုံးပါပါအမေဆိုပြီးအမေနာကိုကတ်သွားတဲ့ဒီအုပ်စုရဲ့နော်ဒီအုပ်စုရဲ့ကောက်ကျစ်လှည့်ပြားမှုတွေသူတို့ပထမတော့တိကျင်လဲတိပဲမတိကျင်လဲမတိဘူးအဲ့တော့တနက်စားတဲ့အကျက်တော်နှစ်နက်စားလဲကျက်တော်မြန်မာပြည်ထဲမှာနေရင်ဒီ we stand with you ကိစ္စကိုမိကုန်မှာဆိုလို့ဒီအပြန်မနဲ့သူ့ရဲ့မိသားစုအပြုံလိုက်ဒီကိုခေါ်ချလာတယောက်တလေလာတာမဟုတ်ဘူးအဖေသူအမေကွဲတွေရောအမေသူဖေကွဲတွေရောအကုန်လုံးဒီရောက်လာတာနော်အဲ့ဒီကိစ္စနဲ့ပတ်သက်ရင်ကျမကိုနုပိနေนูไปอโชอ่ะจม้าก็ပြောတယ်อานี่มนาโลเนี่ยล่ะบาล่ะสมนาโลจีนอ่ะမြန်မာပြည်မှာပဲရှိတယ်ကိုကိုလုံးစာကိုစားပြီးကိုဘေးကိုပေးနိုင်တယ်အမေရိကန်မှာမနာโลจีนဆိုတာအရန်ပါရှာတဲ့ယတ္တတစ်ခုเนาะနားလည်ထားဖို့อ่ะနင်တို့မြန်မာပြည်မှာပဲအဲ့ဒီမနာโลจีนအမှုပညာနင်တို့ရဲ့လေလိုင်းအုပ်စုတွေထဲမှာပဲကြီးထွားနေတာเนาะလူကြီးမှာတာဝန်ရှိတဲ့ဝင်ကြီးတွေသူတို့ပြောင်းလဲဖို့အချိန်သူတို့တိသွားလိမ့်မယ်နည်းနည်းပါးပါးရိမ့်ပြီးွားလိမ့်မယ်ဒါပေမဲ့ it's too late အရင်နောက်ကျသွားပြီကျမတို့စရီရဲ့ဝေဖန်တွေကသူတို့ကျမတို့ဒီကိစ္စတွေနဲ့ပြောတဲ့အခါမှာကိုမင်းကိုတိုင်ကအစဖြတ်မြင်းတို့ဖြတ်မြုံးတွေပါလို့ရှောက်ပြောတယ်အမှန်တကယ်ကအဲ့ဒီကြားဖြတ်နေရဲ့မာယာကိုမသိဘူး Zoom meeting တွေကြာရင်
ไม่เป็นอีทายไม่เป็นอีเปียวတော့ตู่တော့ตู่ဆိုတာကကျမတို့ပြောင်းသားတအုပ်တအုပ်လုံးကလေးစားအားကြခဲ့ရတာဖြစ်တဲ့အတွက်သူပြောတဲ့စကားဆိုရင်เนาะဇူးမီတင်လာတဲ့တထဲတွေကအစလာလူတဲ့အုပ်စုတွေကအစတော်လိုင်းနိုင်ကျင်တဲ့လူတွေကြီးပဲလာတာဒီဇူးမီတင်အဘာအဘာတွေမလာဘူးเนาะအဲ့ဒီလူတွေကအမအစကိုမင်းကိုနိုင်တို့လို့ဆရာကြီးဇော်ဝေဆိုတို့လို့လူတွေပါလာရင် အခုလည်းဒီကျွန်ခံပြီးလှူတော့မနာလို့ဆရာဘာကြောင့်မှမရှိဘူးတက်တဲ့ရောက်လို့ရတော့ကြိုက်တဲ့အဖွဲကိုလှူမတက်တဲ့တဲ့မရောက်လို့ကိုဒီလိုငွေကြေးတွေပြန်လျင်းဖြစ်လို့တန်း280ပတ်စံမြန်မာပြည်တဲ့ကိုမရဘူးငွေပြူသူတို့ရဲ့ငွေမဲတွေသာငွေပြူဖြစ်သွားတာစမိုင်းမောင်စီမသာအိတ်တွေအထက်လိုက်ဖြစ်သွားတာနော်စမိုင်းနဲ့ သမိုင်းတော့အဖွဲ့စည်းရနာအဖလက်ထက်ခရေကအခုလက်ရှိနာမည်ကြီးခရိုနီစစ်တပ်အတိုင်းဝိုင်းအနေအဆအလူတွေနဲ့အနီးကပ်မှာနေတယ်အားလုံးလည်းသိတယ်ဒီတိုင်းရိုးရိုးချမ်းသာလာတာမဟုတ်အားလုံးသိတယ်ဘယ်ဦးကျဲဦးတလုံးနှစ်ယောက်ခွဲစားတဲ့လင်မယားအခုလို့မမြင်ဘူးမစားဘူးတာတွေဘာမှမလုပ်ပြဘူးโอเคကျမတို့မြန်မာပြည်ကဂိမ်းနေကြအောင်ကျမမသိလို့မြန်မာပြည်မှာကံမောစားကတ်တွေပါနေနဲ့နော်လိုင်းတွေကစားကြတယ
ကျမတို့ရဲ့ဒီ NUG ပေးတဲ့မှာငွေပြူအဖြစ်လာလုပ်ပြီးတော့
จม้าโลตายยินตะอะคูคะเล้ได้อกงลงมောင်ซวยโลบ่าโลอกงลงอเปลี่ยนถั่วบิอลุค้านเลยสู่ว่าตูโลส่องสันนี่ตะบ้ามาบ่มาบีได้โหย่อมล่ะเว้นเนี่ยตูโลบ่าตูโลลั่นจ่อบิแล้วหั่นตากะกะล้นนี่ล่ะ ไอ้ลองกะซ้าไซต์เนี่ยเตียาဝင်မှတ်ပုံဒါရင်လည်းမရှိဘူးသူတို့ရဲ့တရားဝင်လုပ်ငန်းတွေကိုတောင်အာဖရိကမှာမှတ်ပုံတင်ပြီးတော့အမေရိကန်ပြင်ပနေပြီးတော့ထိန်းချုပ်ထားတယ်เนาะဒါကကျွန်တော်ရဲ့ဒီပြည်သူဘက်ကရက်တီနေတဲ့ပြည်သူဟက်ကာလေးရဲ့ ပြည်သူဘက်ကယက်တီနေတဲ့ပြည်သူဟက်ကာလေးရဲ့သူ့ရဲ့လေးလာသုံးသက်ချက်เนาะအဲ့တော့မခင်မိုးမှာမခင်မိုးမှာအမြင်နဲ့မခင်မိုးတယောက်တည်းမဟုတ်ဘူးဘေးနားမှာမခင်မိုးချစ်တဲ့လူတွေအများကြီးရှိသေးတယ်တော်လိုင်းရေးတကယ်ဝင်ကျင်တဲ့သူတို့ပြန်လာရင်လည်းထုတ်ပြလို့မရဘူးပြည်သူတွေနစ်နာနေတယ်ဆိုတာအသိဆုံးဖြစ်တဲ့ပြည်သူဘက်ကနေလုံးဝယက်တီနေတဲ့မောင်နှမတွေအများကြီးရှိသေးတယ်เนาะ นูจีရဲ့ဝင်ငွေအားလုံးကိုလည်းအဲ့ဒီစမိုင်းမောင်နဲ့အဖွဲ့ကနေပြီးတော့အားလုံးကိုထိန်းချုပ်ထားတယ်သူတို့တွေအမေရိကန်ဝင်ငွေရလမ်းပြဖို့အတွက် project တွေကိုဘယ်သူမှမလှူလဲယာနှုံးအမြဲတမ်းပြည့်ပြီးတော့အောင်မြင်နေတယ်အလှူငွေကိုအလူခံရတဲ့ပရာဟိတတွေစီကကောက်ပြီးတော့အလှူငွေဘယ်လောက်ရကြအောင် line ပေါ်မှာအမေရိကန်တိအောင်လုပ်ပြတယ်အဲ့တော့အမေရိကန်ကပြည်သူတွေကိုလှူနေတယ်ဆိုပြီးတော့မတိကြအောင်ဆောင်နေရတယ်အမြဲတမ်းသူက ဒီကြားပြတ်မှကြီးတွေကဒီသူတို့ project မှာဒီကောင်မတွေကအများအလှူကြိမ်ကပြည့်မြည်နေတဲ့ခါကျတော့အမေရိကန်ဆိုရအော်မတိကြအောင်စောင်းနေဒီဖွဲ့ကအမေရိကန်ဆိုရဘာလို့မဖမ်းသေးရလဲမခင်မိုးအမေရိကန်ဆိုရဘာလို့မဖမ်းသေးရလဲမခင်မိုးဆိုအဲ့ဒီကြားပြတ်နေရနေပြီးတော့เนาะကြားပြတ်နေရနေပြီးတော့အဲ့ဒီလိုမျိုးတွေ target ပြည့်ပြီ เนาะบาเตียเตียเนี่ยโหฮันเดรดทเวนตี้เปอร์เซ็นต์ชองยะเลยรู้บารู้ไอ้หลูรู้อกงลงอ่ะดีดีลองกะซ้าวายางวยรู้งวยบิวงวยบิวงวยเลยลงเนี่ยพี่ว่าลูเรมันเปลี่ยนปูอ่ะไอ้ดิโหเว้ยล่ะเนาะนอกตะคู่อ่ะบาลงเลยสู้อเมริกันมา LGBT ด้วยแคลิฟอร์เนียมาเนาะเมกะเมอูรู้เนี่ยป้าวပြီးတော့ตั้วပြီးတော့หลู่ပြတယ်เนาะနောက် ဟိုပြောမကောင်းဆိုမကောင်းအမေရိကန်သမ္မတရွေးကောက်ပွဲတော်ဝင်လူဝင်လူအုံးမှာဒီကောင်မတွေကပြောလို့ရတာမဟုတ်အဲ့တော့အမေရိကန်နေဘာဖြစ်လို့မဖမ်းတာလဲဆိုအမေရိကန်တွေကမမိသေးလို့မဖမ်းတာเนาะဟိုတေချာဂျန်နယ်လက်နဲ့လိုက်မပြနိုင်သေးလို့เนาะကျမရဲ့ live များအမေရိကန်အုပ်စုတွေကြည့်နေခဲ့သည်ရှိတော့ရှင်တို့အီးမေးတစ်ချက်ဟာပြည်သူတွေအသက်ကိုအများကြီးကယ်လိုက်တယ်ဆိုတာကိုအလေးနက်ထားပေးပါเนาะအီးမေးရနေပြီးတော့အမေရိကန်ဆိုရဟို တိုင်တန်းလို့ရပါတယ်เนาะရှင်တို့ရဲ့အီးမေးတစ်ချက်ဟာရှင်တို့ပြည်သူတွေကြားဖြတ်ဒုက္ခနေတခုတည်းဒီတိုင်ပတ်နေတာဒီ၄နှစ်မှာအန်ယူဂျီဘာဖြစ်လို့မလုပ်နိုင်ပတ်စံမမရောက်ခွဲအဲ့မှာ 100% 120% အမြဲတမ်းပရောဂျက်ပြည့်မီเนาะတကယ်ပြည့်စံပြည့်မီွားတာဆို Dragon Fly တို့မမများနဲ့ပွဲကမယ်တို့တော့ပြည့်မီတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့ကကိုဂျီမီတို့ဘာလို့တေွားတော့ဟိုစိတ်ဆိုးမှန်ဆိုးနဲ့အများကြီးကျမကိုယ်တိုင်ထည့်ဘူးတယ် ကိုကိုတောင်းလေးပါလို့အတွက်သူတို့ကပြန်လဲလာဖို့အစီအစဉ်မရှိတော့ဘူးသူတို့ရဲ့နောင်နာရတဲ့ချိန်လဲရှင်တို့တောင်းတမနေနဲ့လိုင်းမော်တက်ပြီးဟိုပြောဒီပြောလုပ်ဖို့အတွက်သူတို့ကနှားထားတာဟိန်းစော်ညိုတို့ပါဆိုအဲသူတို့ရဲ့အဖျားသနာဂိုင်းပြဂိုင်းနာကျမတို့အဲခင်မိုးကြီးဟောင်းခင်မိုးဝမ်မဲမအော်နေပြီ ဆဲလိုက်ဆဲလိုက်ဆဲလိုက်ဆိုပြီးသူတို့အုပ်စုနဲ့ဖွဲ့ထားတာเนาะမြန်မာပြည်ကလူတွေကအဲထွက်ပြေးရတဲ့ခါကျတော့စီးပွားရေးတွေကအစင်မပြေတဲ့ခါကျတော့အဲ့ဒီလိုမျိုးအဲအိုက်လောက်လေးရနေတာကိုလဲဟိုကျင့်နှက်ပြီးတော့အော်ပေးရတာဟိန်းစော်ညီမပို့ရလိမ့်မယ်ဘာဖြစ်လို့လဲဆိုတော့နေပတ်စံကောက်နေဆဲကြိုက်တဲ့လူဆဲတနေ့တနေ့ဟိုစင်ကာပူ F1 ဆဲအန်ကယ်ဂျော်နယ်ဆဲဝမ်မဲဟိုဆဲဆဲနေတဲ့လူကိုဆဲလူတွေအာယုံပြောင်းရင်ပြီးတော့ တော်လန်ရေးစိတ်ပြက်ပြားရင်ပြီးတော့လူတွေသွေးကွက်ရင်ပြီးတော့ဆိုတော့ကြားဖြတ်မှာလေမကင်မို့2023နဲ့ကတနေ့နဲ့တနေ့တနေ့နဲ့ပြောလာတဲ့ဒဲထဲမှာဒီစမိုင်းမောင်တို့ကိစ္စတွေအမြဲတမ်းပါပါတယ်နည်းနည်းပါပါအမြဲတမ်းတီးခေါက်မိတယ်လေးလာသုံးသက်သူတွေဆိုတော့ကောင်းကောင်းသိလိမ့်မယ်
di kau mari ya nathang sasih deh ya di dulu bah projek na di melo nak kan ni di ICJ kaisa di wisdom wujud aku long mah tawon sih deh di kau di lo lu tua deh sura aku long mah tawon sih deh doang san suji dia udah tawon mau doang san suji o sejeng lau sebeli bah mah melu doang dulu ku ame ne bah mah melu doang kau mari ยีจอซอยีจอซอยเล็ดเสกกาลองตวยเนบิอะคูโลลูเรตับแผ่นเนเนเฉิงมามองเอซอยเล็ดตวาดามามองเอยอะคูอาซานีปวยเรโอปริซันเนอร์ลุดองตรุมากรูตองเลงากูชิเดเนาะวีลัฟเมียนมาโรยางกงโนอะรีกรูเตียเนออเปอเรชั่น 1 2 3 กรุ๊ปวันสรว่าเซ่ได้พั่วว่าแม้เซ่ไลค์เอ่อนกาตีกาวเปียวไลค์เอ่ออะไรโหลမျိုးเซ่ค้านน่ะเนาะอะล่ะกรุ๊ปวันกรุ๊ปตูจ้ะတော့ထောက်ခံတဲ့လူတွေအန်ယူဂျီဘာဖြစ်ဖြစ်ဒေါ်ရေဘာဖြစ်လို့အန်ယူဂျီကသူတို့ငွေပြူထုတ်လို့ရတဲ့နေရာဖြစ်နေတာဟုတ်သူတို့ငွေပြူထုတ်လို့ရတဲ့နေရာဖြစ်နေတာဟိုနေ့ကစိုးဝင်းမိမ့်မှဒူဘိုင်းထွက်ပြေးလာတော့လေးဆက်တသိမ်းပဲပါသွားတာငါတို့ပြည်သူတွေ
UG ကိုကဘာရဲရဲကပြည်သူတွေပေးထားပါတယ်ဆိုတဲ့ပတ်စံကကျမထင်တယ်280မှာတန်း100ကျော်လောက်ကတော့ပြည်သူပေးထားတာ180 million ကတော့သူတို့ရဲ့ဒီလောင်းကစားတွေလေအဲ့ဒီဒီ online ကနေပြီးတော့เนาะ victim တွေကိုရှာပြီးတော့လောဘဇောတိုက်တဲ့လူတွေ loneliness ဖြစ်နေတဲ့ main ကလေးတွေကိုအဲ့ဒီလိုအဖြူချောင်းကောင်းနေဓာတ်ပုံတွေတင်ပြီးတော့ပတ်စံတွေကို cheat လုပ်တဲ့အဖွဲ့เนาะအဲ့ကြောင့်မို့မြန်မာတွေလိန်လို့တိတ်ကောင်းတာပဲနိုင်ငံသားရောက်နေတာတော့မအေးဝင်ကားကြည့်ပြီးတော့အလိန်ခံနေရတာကူဒူကသူတို့ကိုထောက်ခံတဲ့အဖွဲ့အာ NUG မထီးနဲ့မီးပွေးဝအန် NUG ကဘလို့တော်တာသူတို့ရဲ့ live တွေသူတို့ရဲ့ zoom meeting တွေဘာတွေညာတွေအဲဒီ internet facebook တို့ဘာတို့မှာပေါ်လာပြီဆိုအောက်ကနေပြီးတော့ထောက်ခံတဲ့အဖွဲ့ကိုကြီးကျမပါစေလို့ချမ်းသာပါစေလို့အာဝင်ကြီးဘာဖြစ်ပါစေလို့ဘာဖြစ်ပါဘာဖြစ်လို့လဲဆိုတော့ NUG အသက်ရှင်နေမှသူတို့ရဲ့ငွေမဲတွေကငွေပြူဖြစ်မှာNUG ဆိုတာကအစိုးရတည်းရဲ့အနေနဲ့ကမ္ဘာအလယ်မှာရက်တည်လို့မရပေမဲ့အမေရိကန်အစိုးရကလက်ခံထားတဲ့မြန်မာပြည်တော်လှန်ရေးဒီမိုကရေစီရရှိရေးအတွက်ရှေ့ဦးကတက်ဦးဆိုတာအမေရိကန်အစိုးရလက်ခံထားတယ်။အဲ့ဒီလက်ခံထားတဲ့အဖွဲ့ကိုငွေတွေဝင်လာရင်အဲ့ဒီငွေတိုင်းဟာပြည်သူစီကိုမရောက်ဖဲနဲ့လမ်းမှာနေကြားဖြတ်ခုတ်လိုက်တဲ့အဖွဲ့တွေကိုရောက်သွားတယ်သူတို့ကိုယ်တိုင်လည်းမစားတဲ့ခါကျတော့ရီမော့စကီမြန်မာပြည်ထဲကိုပြန်ရောက်သွားတယ်။ရီမော့စကီသွားလေရာပေါင်900ဘာဖြစ်လို့လိုက်လာလဲဆိုတော့အဲ့ဒီကောင်မတွေနူးချီတွေထဲမှာရီမော့စကီသွားတဲ့နေရာကိုပြတဲ့အုပ်စုဆိုတာတတ်တတ်ရှိတယ်။ရီမော့စကီနတ်သွားလို့လစ်တာပဲနေမှာ။ခုချိန်ကြီးလွင်ကိုလက်မဲဆောက်မှာဖင်ကောင်းကျယ်နိုင်သေးတယ်ဆိုတာအဲ့ဒီကြားပြန့်ခေါင်းဆောင်တွေနဲ့ connection ခုတက်တိရှိတော့ထောက်ခံတဲ့အဖွဲ့ရှိတယ်ဝါဒဖြန့်တဲ့အဖွဲ့ရှိတယ်ကိုပေါက်တို့လိုမင်းကိုနိုင်တို့လိုလူမျိုးတွေကဝါဒဖြန့်တဲ့အဖွဲ့ထဲမှာပါတယ်ဒီလူတွေအကုန်လုံးဟာစကားဆကိုတော်လန့်ရင်းနဲ့စကားဆရဲ့တောက်တိုင်ဖြစ်တဲ့ဒီကြားဖြန့်ကိုင်းကိုကျွန်းခံနေတယ်လူအပြင်ကျွန်းမခံဘူးဇူးမီတဲမှာကျွန်းကြီးတွေဖြစ်နေသူတို့ရဲ့စကလုံးတွေကိုသူတို့ယုံကြည်နေတဲ့လူတွေကိုအခုချိန်ထိ brain wash လုပ်နေတယ်။အောက်တန်းသားတော်လန်ရေးသမားတွေတော်လန်ရေးကာလမှာအခုလိုအချိန်မှာကျမတို့တွေဘိုင်းနဲ့ပတ်စံနဲ့ကုံသွားတဲ့အချိန်မှာချမ်းသာလာတဲ့ရှိလာတဲ့ပိုချမ်းသာလာတဲ့ပိုပြည့်စုံလာတဲ့ဆိုအဲ့ဒီလူဟာတော်လန်ရေးသမားအစ်စ်မဟုတ်ဘူး။ကမ္ဘာနိုင်ငံအသီးသီးမှာအလုံးလုံးနေရတဲ့တော်လန်ရေးကိုအားပေးနေတဲ့လူတွေအကုန်လုံးကအကုန်လုံးပြာချနေပြီ။ရောင်းနေတာနေ့တိုင်းဒါကြောင့်မို့ကျမအလုတ်လုတဲ့အတွက်နေ့တိုင်းအထဲတဲ့လူတွေကိုလည်းအလုတ်လုဆင်ကျင်တာဒီစေတနာပဲရှိတယ်။တမင်ကြီးငါဖြုတ်ချနေရတော့မဟုတ်ဘူး။နားမလဲပဲနဲ့နိုင်ငံရဲ့အရေးမို့လို့နိုင်ငံရေးသမားတယောက်လိုအပ်တယ်ပြောတာကိုဘယ်လိုအတွေးခေါ်နဲ့ငါ့ရဲ့စကားကိုဖြတ်ချင်ရလဲငါလည်းစဉ်းစားလို့မရဘူး။
Say the now machine, I had the blood pressure at that coming, the nose was that omni. Not lumi or a mojanera. Ye be long, I don't lumi out, say they are cooked at that. She didn't be lying. Coroni and a pound and Luria, Chabama, Junk and Lana Luria Chandanera. And I need not tie me, eh? Marolo, Joyo, that to me, I tie me my like consamare. Go ain't go be in that consamare, Narore. Tame Yoja Luria, Sana, Tanya, you, Bawa Piara. Say Anna, say a chosen day. Passan, not on Loda. Say Anna, say a chosen day. Jim Jemu Piawara, say Anna, say a chosen day. But the man, I had Tamoshi as a colonial. Nanga, you low long, ah, labia, chone as over you. Nah, tell you a poison. Quap yet out, long one, low ladder, them, and not taste on my way. Go, my god, midalo, go, luo, go, nema, I don't go when it's out, and not you, you some money. Any of your lure, shiva, I don't time you, don't tell me so long, not chop yada. Then not me, mule. Nanga, it's young, young, and a looting, and I'm nine while I'm hopeful. Tayan, if you are imminent, so you are a lawyer, they will low lie. Nay, are a phone, eh? I don't do that computer, no, sorry. Email, laser, password, they order, I can lay out, go to him, amen. Tainang, am I there? A low lower, a calaria, lawyer, I'm hopeful. Time construction, the cool one, you're my low to my day. Any low domaria, Padwalo Nile, Tina Dadia. Tito Leo Cujino, sit them at Tilo Miaro, do not training lesson at the truth. That much how Kuniga Navy or Kale, what would be what, Naibe? Probably you have your Abus and your Tilo Mio, Shes on Walla, Lopia Water, the Core Mari, Lopia Water, now got Core in the tail in it, Paul. Who has a water bottle, Namari, a don't chabby, tiny Emma, Toka Yabia, low low beer, Sha Champagne, the Bayaya, Napaya, Sue beer, Panny, that also as she did it. Mamma Lara owned the note, a shed out, I shall. Not Nanga in love of Bjorn as well, not Luo, not Tam or Halo, Nanga in Pio Bjorn, Panang in the man and out, Labio Bjorn Yale. So come on in the note, no beer. Oh, my damn, what she had gone down this year, done it. Not gone down, Nick gone down that poor mite, so we, and ya, Emma, twin quenilla. Nino, love your gown on you, you, Nilo. Madam, my man, I go long, pure yammy. Allow democracy, look for it. Now, don't tiny us, freedom of speech, my body. Look when you're diamond, hello, Nino, go away, then I go well, not go like my go when I move. จม้าပြောတဲ့စကားကိုလာပြီးတော့အထာနာအယူဆတွေကွဲပြီးတော့တောသူကတောသူလို့နေငါမပြောချင်ဘူးစာမဖတ်ပေးမဖတ်ဘယ်လိုအတိတ်ပဲနဲ့ဘယ်လိုစကားပြောနေမှာနားမလဲဘူးရဲကြီးနေပါပြီဆိုပြီးကိုကောင်းဆောင်ကိုတမိုးထားပါလို့ပြောတာကိုအယူအဆမှားတယ်နဲ့ငါတော့နင်တို့မနိုင်ပြောငါပါဖက်ရှင်ဖြစ်ချင်တာ ငါ့ကိုမလိုက်တဲ့ဘက်နဲ့လာစင်ကျင်းတဲ့ယူသွားပြီးတော့ငါ့ကိုစောက်ပေါ်မှာဆိုပြီးတော့နင်တို့ဂိုင်းအတွက်နင်တို့ပြောမင်းနေတော့အိုကေတယ်မအိုမပြောတော့ငါ့ကိုရန်သူထားလို့တယ်စောက်ယူထားလာမလို့နဲ့နင်တို့ပြင်းနေအုံနောက်ဆိုတာငါ့ရဲ့မြစ်တာတရားတာမပိုင်ဘသူဒါမှလာပြီးတော့စကားလာလှဲ့မပြောဘူးငါလည်းငါ့ဘဝနဲ့ငါရှိသေးတယ် ပကေးရှိမရှိတာလင်းနေရှိပြီ။ရင်းရငါရဖန်ကပေးထားတာငါ့ကိုချစ်လို့ကိုဘာကိုထဲထဲမှာသွေးကွဲပြီးတော့ဘာတယောက်ကအထနာကောက်နေနင်တို့အထနာကောက်နေအချိန်မှာနင်တို့ကြားပြန်နေရလှုပ်စားနေပြီ။ငါတို့လှုပ်တက်ပြီးဆိုပြီးတော့တန်မိုးရှိပြီးတန်မိုးရှိကြီးစကလုံးနေနဲ့ကို့လူကို โอ้ไม่ทิ้งไม่จ้องจ๋าอูงารู้หลูจ้องตรุละเลยโซ่แต่อถาမျိုးน่ะงารู้ตะแกหลูတွေอโพอโพဖြတ်ပြစ်တယ်อโพမတန်တယ်လို့อโพစားလုတ်ပြစ်တယ်နင်တို့ဝန်းရံနေတဲ့หลูတွေကိုကိုကိုစဉ်းစား
ngajau tu lo pasan terjama macam yo ke? Ngan eh bau nade kalender ni gore, kau lo ngajau pasan terjama macam yo ke? Ngasih ni le pasan nama minus biar dua lah. Tolong ikal lah mah ngacan dah lah le so, ni no biasa ni lah biasa, kuat de kuat de, suat de biasa ni lah biasa. Di kau mana le ni no kau gue lah biasa. Di jahpian gay ni, ane biasa bahade, ane kau bahade so, pansai lo outu, ha, we stand with you outu o, di saga saga, de cah mui cah lah. No, ini hari oh jomji kau lobby lo, ini lobby niang tiennya go, so sorry ya, pemandang cemaru niang apa jor eh, di lobby deh oh shawno shawno so, di leh masih deh, tengah temari sih deh, oh gangsa ini deh sama shawnai no, no, wenji deh so bahle, sekarang jor lo miao, wenji ye, Facebook page gula tu lo kain kain hala, anu ji ye, Facebook so bi, ya beli ni thau ni thau nala. Kau ya pesan kau naik amak ini, naik naik luar ya. Jangan malu time dia belok kumal. Ani coba lo, NUG pay o tuan ni yang gue lewat sobi lo. Amerika soya le Cina lah betul. Tuh ya website le, tuh ya hari o Amerika soya CIA Federal seni tu alangkah cara ramu. Oh tuh ya dah demokrasi aje o. Dia uji bawa bawa masuk lo. Cuma lo ni mabit dia uji bego bawa masuk dari T N U G puasa soya lo mahu bermain ni mabit demokrasi tak boleh mah tak semua bawa ni le osu apa mesti yang sah nara di pasan ni o, apa pasan ni ko apa cuma lo luar ya boleh balas sobi lo tu lo sekarang si osu ane biro ngui meh le o T N U G bela mah ngui biulah lo dah nala bila, ada ha atau coba, apa jahpian gaya gaul sama samai mau ni tu le meh. Jika bawa utang, tidak kasih aroya beri le saya biro jam lalu. Tidak kasih aroya beriyo masai ne, ma elok gue o tuasau. Elok ni no dia pomnya men, ni no buat le. Semai mau aja ne kau mai de. Leo lebe o zalau ni biro syakai ne kau mai de. Eh dia ma pasang dolar tau nang masih bene, dolar tau nang utang kain biro. Pekata nama ni mohon ne ni ma biya ye bosi mai de. Tidak kasih arah sih matuane, melo bau tua so, melo mana leh mah miao bay mah, oh mana leh mah, oh naud ka, bridge ko tua sih ansau ne, ay projek mah tua bi pah bi tua teh, ni no sama mah lo ay dek kaya mah, kauji kau mah cira de, sau out dan sama de, ngaruh juga miao juga ay teh mah. But why oh yo yo tada machine dan you? Ngaro neno kaina ati aide ngaro ati maji u. Ngaro yo yo tada mayma le ati maji u neno. Kabahi de kulo ma. Ani lo myo. Oh di bila maga ne. Di lo chanda abia di lo pia toa ngaro neno ati maji u. Ati ji la lu rea kumatan kuma shabu lo. Kalau yang ni kau ni le, dia macam apa ni? Ni pung ni tu, nain tu orang tu, acha ni malu bahne. Kalau yang mau nama ni, ni kau ni cina tu yang macam kau bahne. Macam mau down macam ni. Biro paka palau tu, ngapa aja itu lau sih? No, kau macam cina macam ni, kau macam cina macam ni. Mai kau nanti le, biro ada jamu ngau ngau kan tau bila. Ngau le ni de, ngau sahul la lo, ngau le macam kau. Ngau Tapi bagalah, ni no pialu ya anglo, ngapa ngah kuat walala, no, macam soalnya u, soalnya macam jawab ane. Kalau ikalah mah, lene dua macam China walai so, air lu apa pun lu dah le mahu. Kalau ini ke lawan ni lu dia kau mui walah. Kalau ikalah mah, memang leya ya walai so, dah dia, no memang bu. Kau agul ya, memang ni ayah ibu. Terakhir di lom agul lah, bila lulu le agul lah, no? Saka mah ayah dah muda, ini lom kau tua, jauh lo. Saka mah ayah aku dah ingat lo jisih deh deh lah, no? Tola ini mah lu bila ini jari ingat lo jisih deh deh so, ini luha memang lah asal deh ibe,
เมียอะไรเจ๊ดีอีเว้ยงาอุสุงาอายเลลาท่าล่ะงาเนี่ยดีเลนิดากาละมางาลูตะโกไลลาไม่ต่ายไหนหรอกงาเนี่ยใส่เดียวคนอาเดียวอกลงไอ้แท้มาแท้ตาล่ะโมลิงไอ้หยาโนล่ะเนี่ยจี้ไล่ตาเว้ยหมายมันนิดเดียวเปล่าล่ะกုံเซนน้องสู่ล่ะสีไม่ชีโลบาตอไลตะตาเนี่ยมาไม่ใส่หูเนาะเมียมาบีโอ สีเดลามลาอูเนาะซะที่ดัสสีเดลองซาสีเดมลาอูมลาတော့ที่ transportation เนี่ยตั้วနေရတာဒီစီသေးတက်တော့လောင်းစားစီသေးတက်တော့ကုန်သေးနှုတ်တက်တာရှမ်းပြည်နယ်မှာဘာဖြစ်ဖြစ်ညာဖြစ်ဖြစ်ထွက်တက်လူကထွက်လာတာပျောက်ပြီးတော့သွားပို့နေရပဲကုန်သေးနှုတ်တက်တော့နင်တို့တွေပုံကန်ကြအောင်စိတ်တွေဆိုးကြအောင် PDF တွေကြောင်းဆိုပြီးတော့ဒီသဘုံတွေကြောင်းဆိုပြီးတော့ဒီဇလန်းတွေထွင်နေတာမာယာကျော်တဲ့မျောပါမသွားနဲ့ရခိုင်နေလို့ကြိအငတ်ခံပြီးတော့တိုက်နေတာငိုပြမနေနဲ့ငါငတ်ဖူးတယ်ငါတို့ ADI တို့ငါဖေလိုင်စင်တိမ်သွားလို့ဖြစ်တယ်လို့စားဘူးတယ်ငိုမနေနဲ့ရအောင်စားရွာလူတွေဆိုရွာစားရအောင်စားငငယ်တော့စားခဲ့ဘူးတဲ့စီဦးထောက်ပံ့ကိုခဏမေ့တာ ก็ฟิวเจอร์ด้วยกูต่ายเนี่ยล่ะยะไข่เนี่ยโอจิอาจ่ายะไข่เนี่ยยะไข่เนี่ยงัดขันมีอลูไม่ขันมูคว่ไม่เข้าปูยะไข่เนี่ยตึกเลซาเนี่ยกาวน่ะไส้แทละเปี้ยนเนี่ยลุ่ยแทละเปี้ยนทันเนี่ยด่าจ้องนายน่ะเปี่ยวยี้เปี่ยวเยติดต่อส่อเนี่ยไม่เข้าปูยะไข่เนี่ย มีไม่ชั่วอูสีซายซอมีไม่ชั่วอูสีซายซอไอ้สีซายหลูชิ้นไล่อ่ะตบอปาล่ะสีซายโหมีไม่ชั่วอูไอ้สีเดโหมีชั่วไล่อะละก้ากုံทัวมาอ้งน้าซอไอ้หลูต้วยอ่ะไอ้สีซายอ่ะหลูเดโหตัดแล้วไม่ตัดเนี่ยจ้วตกพี่ตะเนียป่อทาไล่ไต้เตียดีปี่ดูเนี่ยตะบงเนี่ยตะกันเนี่ยลาอูมั้ยไอ้สีซายมาตาวินจ่ะเนี่ยบะนกองชื่อมั้ยเลย10กองลောက်ชื่ออ่ะไอ้10กองลောက်โกฉုတ်ทาไล่บ่ไอ้สีโหถုတ်ลงยะเลย ไอ้ซีพั่นก็ไม่หยิดได้ไอ้พั่นหยิดได้กองเดียวแท้เว้ยอะเปียมาแยกไข่นะล้วยๆเลยละไม่คันโดโลไอ้แอนยูจีอ่ะสกะลงนี่แหละโหวาระไม่แผ่นน่ะตรุเต็นน่ะไอ้เซลลี่เซลลี่เนี่ยกวยลี่กวยลี่ด่าตาแท้ซี้เนี่ยด่าตอลันเองมา Facebook มาสู้อันตรายแบบแท้ซี้ได้อภ่เลยโหตรุเยออกก็ทอกกันเนี่ยหลูดิ ตาลีซั่วบ่ตาเรยะไกเนี่ยงาไอ้สีบ่ป่าวสีเซสีโตเนี่ยแหละหลูเนี่ยตะหน้าบ่าเลยโซบิ้วงางัวมะเนออูงางงเงินโหงาโหงงเงินโหงอ่ะบ่ซุนน้องมาตะหน้าเนี่ยพ่อๆๆๆๆๆเนี่ยปิดได้เฉยมาสั่นโกรองตั้วผ่าไปแล้วซ่าอ่ะงาโหไอ้มาหมองน้องมาฉ่าหยอดชื่อเนี่ยอเผ่เมนเนี่ยอพวาเนี่ยไม่ก้าวเนี่ยอพวาเนี่ย ลูกโกยอกซางัดพูดเลยตาวยูเลยไม่ยอมมาบ่าวงาตอลันเองทําสิงงาနိုင်ငံเองแล้วไม่หลบงาหลูမျိုးซินแห่งงาถ่ออ่อล่ะเวงาหลูမျိုးช้านตาเนี่ยเนาะงาไม่ออบาวอเมริกันงาหมิ่นมูล่ะไม่หมิ่นมูงาไลน์เนี่ยมาแล้วบาสกิ้งแค่มาไม่ยาวงาเอานําแม่ဖြတ်ปุ๊ยတော့งาโหโหอเมริกันอาเซนนี่ยาวน่ะงาเอานําแม่ဖြတ်ได้อุสุนําแม่ဖြတ်โพช้าวเนี่ยปั่นเซลุสิอ่ะลาပြီးတော့กောင်มาดิปั่นเซลุจွန်มาเนี่ยตะမျိုး တော်လိုင်းမှာဟိုသားလူဒီလားလူလိုက်ဆက်စုကျမအန်ဖရန့်လုပ်လဲလို့ကျမမတ်မတ်ရိုင်းရိုင်းနေရေးတင်တာတော်တော်အောက်တန်းကြတဲ့ကလေးမာတယ်မင်းအောင်လိုင်းလည်းမတိုက်ဘူးပန်ဆယ်လို့လည်းမတိုက်ဘူးအန်ယူဂျီလည်းမတိုက်ဘူးကျမလာတိုက်တယ်ဘာလုပ်လို့ရပါလဲငါလာတိုက်တော့ဟောလာလိမ့်မာကြီးတိုင်းသားတွေဘဝအရင်တည်းကအဲ့လိုပဲနင်တို့စီတန်းစီမနေနဲ့ငါကတော့ပြောမှာပဲ ငါတိုင်းသားတွေကြားထဲမှာစီပါသူတို့စားတဲ့အစားစာတွေကိုနင်တို့ကြည့်ရှူးရှဲလို့မှာစီစစမပါဘူးရံဖြစ်ကြတယ်နင်တို့စီကိုတန်းစီမနေနဲ့အဲ့စီဆိုင်စီဆိုင်တွေအကုန်လုံးကဒီမေလိုကနက်ရှင်တွေပဲပါတာရိုက်ပလိုက်စီဆိုင်ပိုင်ရှင်တွေပါတာရိုက်ပလိုက်အဲ့စီဆိုင်မှာသူတို့စစ်တပ်ကြီးလာမချလို့မရဘူး
我个倒米哦，打米哦，浇米哦，哎嘛，你那么大太阳，然后 max 代表 IC 在啊，石油老师 IC 在啊，潘家那的搞我们绿他，现在绿的工农白叶比较工农，浇豆他是没偷呗。那不要担心那绿的钱嘛，偏要退呢。我说不要，说你歪么老呢？哎，你妈他呗。担心那绿 AC 担心，可买了得要得不连白嘛？说你那那 CC 歪歪嘛？妈妈比妈，可老带人洗板那些。哎，你那皮肚的那啥样啊？俺那皮的可怜的拉不开呢，谁会谁会带呀？怎么有？好嘞，你可怜的是洗没样了，可怜的照样带我过那些段路没样了，洗的热不来的。这个人家不会帮得进的，这个人家嘛不是这个夫人包了的，哎，这个夫人呢是在路的哦，喏，哦，我刚刚喝了老奶，你刚刚提了老奶的，多少钱钱十包啤酒，一点都多的，后家嘞上点表，等交钱够呢，什么这个夫人，哎呀 ，expect 路的，把路哎他妈变伢的，伢一呗，我们的变伢些的，伢一呗。哎呀，你路了，俺牛姐快手抓的，俺俺牛姐刚上啊，诈骗骗的俺们队伍，诈骗，代币哦，代币都卡背了，代币哦，对枪死开呢，现在我来东当头面，立断了，哎搞呢，哎欧叔人嘛搞呢，说国家摩托店回去，国家摩托人打破砖，他妈漏对了。蒙的阿里好，马巴达查的呢？那个伢子拉表，国家摩托罗路苗了嘛？哦，路阿表打开呢？阿表了嘞？这刚是有阿看呐，来来到那汤米了。你那老么子有阿扛上来嘛？国家摩托把的，阿国家摩托没拉多阿米，他不明白不弄阿，少有嘛不阿，阿贝来表了。老三书记白嘛，我打包米来铺呢。我阿伯都老的么老，我带兵你拿不中，我查好嘛呗。这来了，你莫是给多来呀？莫甭来了，有啥子你没丢啦？诈骗俺有几说人呢？把别个甭没接来嘞 ，stupid question 啦，没的。哎，诈骗没让来骗的了，甭没接来不？没有人跟那些人摸路，不么接了不黑，你嘛爱了 critical thinking 里了么修了，俺的空表路得弄哪么来哪么进呢？是干嘛修的？你过来修的？喏，别人还说搞几笔话要再叫他走路，快点的，人家哪能成功的？把人家鬼怪鬼怪鬼怪走掉。我个平常快的嘛，那过来我们丢。多来人他妈说马那呢，马那呢漏漏呢。哎，牛鸡嘞，你哎牛鸡离哪里嘞？你看这俺也来过啥边哪趟，俺那边没新边哪。哎，牛鸡白说那个，你那也把，你那也 project 的呀，还能 20% 呀？比如，把比如过完了路。哦，可怜的，把比如掉面那掉机票，变错了嘞，哎，哎，还能 20% 是吧？啊，路线你也没太不，你干嘛是路线你也没多少不？没人干那什么的，喏，诈骗的没人干嘛嘛是的，没人干的东张八歪的路来是的，喏，哎，俺有几朋友外边老太太，没人干收押的些嘛，别来别来了，没人干收押个，啊，收押的也奶奶的，你那也俺有几那么看没没？Democracy in Azu Tia and in a Lakane. I don't know, NGO, a quane, Nanganagama shouted Ludo, Kazawara. Not oh yet. 120% so in Project Kua. 1 million projects, 120% so in 1.2 million NUG Pedro Shoutware. Tila Matin Damajine toa. Equal CY ten animate the lamb. Damajine.1.2% so 101.2 million, and you see they all shout about it. And you see 1.2 million, people they all shout out, look.
ငွေပြူဖြစ်သွားတယ်ကမ္ဘာအလဲမှာသူတို့ရဲ့ကြားဖြန့်ရဲ့ငွေတွေကငွေပြူဖြစ်သွားတယ်အဲ့ဒီလိုလောက်ခွင့်ကိုမင်းအွန်လိုင်းကပယ်ထားတာဇူးမီတီလေထိုင်ထိုင်ပြီးတော့လှူဒန်းနေတဲ့အမကြီးတွေဟောက်နေရပဲသူတို့ကသူတို့တော့ငငယ်လေးကနေရာမရခဲ့လို့အဲ့ဇူးမီတီလေထိုင်ရတော့တော်တော်ဟောက်နေတယ်ညောက်ပြီးတော့ပတ်စံနေပတ်သွားတာလူတွေအယုံကြည်ကောင်းတဲ့လူတွေလူတွေလဲသားတဲ့လူတွေကို အလူကထိတ်ဆုံးမှထားတာထောက်ဖို့ဆိုပြီးတော့မေလိုပါဘုံရန်သူကမေလိုဖားပြီးတော့မေလိုကြောင့်မေလိုစီးပွားဖြစ်အောင်လုပ်ပေးတဲ့လူတိုင်းလဲငါတို့ရဲ့နောက်ရန်သူပဲရန်ဘုံရန်သူကဘယ်သူလဲမေလိုလေပြင်မေလိုမေလိုနောက်မှာငါပြောမာကြီးခက်မာကြီး live ကြည့်ဘူးတဲ့လူတွေဆိုတည်ဖြစ်တဲ့မဲ့ကြီးလိုပဲအနောက်မှာသူယုံပါတယ်မာစာပရိန်းနေယုံပါဖို့မာစာတက်ထားတာပရော့ဖက်ဆာဘွဲ့ရတယ်ကိုလူမျိုးကိုထောက်ခရရနေတာကိုစောက်ရှက်မရှိညှက်ပွေးတဲ့ဟာတွေသူတို့တက်တယ်မှာစောက်ရုပ်အလိုမရှိတဲ့လူတွေတဘုံကြီးပဲခဏခဏယာလူချိန်းနေဆိုအဲစောက်ရုပ်ကိုတရားရောက်ကအစင်မပြေတော့ဘူးဆိုသဘောပေါက်သူတို့တက်တယ်မှာရှိတဲ့လူတွေ ကျွတ်ပါပါလေအငြိမ်းစားွားရောငါသားသမီးလေးနိုင်ငံသားမှာကြောင်းတက်နေတာတော်ပါပြီတီဟာတွေနဲ့မပေါင်းတော့ပါဘူးဆိုတော့လူဝစ်လဲွားတဲ့အကောင်တွေအများကြီးပဲငါတော့ဘုံကျဲမခံဘူးငါလူတွေတော့ဘုံကျဲခံတယ်အဲ့ဒါနင်းကြရင်းနေပမာတွေပဲပစီးဆိုတာ innocent lady and the age တွေ အများကြီးပါွားတာမြေမျိုးရိုးထဲမှာဘုံကျဲမခံအောင်ဟုတ်တယ်မလား energy sucker la ma lo ne shut the fuck up nga de live ko la ma chi ne nto ye own out pa ba le ne nga ko la pi yo energy sucker la ma lo ne da law ba be baking yan ko sait chan da ja ba si nu ji yo hlu ne de de so yin hlu chin yin a the ma yimonski shi de yimonski twa de na ko like lu yimonski ko tu lo lo yimonski na ka de bong che khan la yimonski twa de ai nia bong che khan la तू तेरे यक्वा ती तो आने तो आ भी आए यहाँ ते इंजो ने इंजो ते भी था मतो ना पंगाया छारे सुरे लुड़िया हैवी दे ये मता मैं आऊँ लाई माले आई लाऊँ पसंद मत पाऊँ पंगाया लगा मैं आऊँ पंगाया लास्सो भी सुने आई ने आज ये चीज़ लुड़े सुने मता न्यार लुड़े ले निनो ती रे पहने हम पंगाया Translation ya bama bama ji o pyan mi translate lou ni ya stupid thing ko chin chin ni ko le tae au saka ma pyo u yan gung da le anya ma la ma shou ne lo ba lo paung si lo kaung ne ko dai le twa paung ma yi pya ma be twa paung ye blu da kaung da ai pan sa lo pon da la paung ma mo u tu a tu ba tu a yauk de lo be तू म्यार है मी मूसा बुरे योग दे लो बे तन्ने दे ओ ओ जे ओ कले दे योग साइन मा योग वे दे लो तन्ने दे वे ने दे वे भी मचाए लगा बे पीड़ू पसंग कौन है पंगाया मचाए ने यार ने ना ये मची लो सुरा तबाव बंग था लाम आने गाओ से चाऊ में चोर ने ना ये मची लो सुरा तबाव बंग था मत याने भी और शियां मलो ने आप जा� ชาเนี่ยหลูတွေကိုတွဲကွဲအောင်လုပ်တယ်အခုမိုးရင်းဆိုရင်တိုင်းဆောက်ဟိုဆောက်ခွဲတက်ကမိုးရင်းဆိုတောင်ပေါ်သွားလို့မရဘူးအဲ့ဒါကြောင့်မလို့ဒီအညာကိုလာစောနေရမတင်နေလာရတော့မှအုတ်ချုပ်ရင်းနေမြရတော့မယ်တို့အန်ဂျူးကြီးလာရောသားတယ်ဆိုရခိုင်တနေရစီစီဝင်နေရမှာနင်တို့ရဲ့ Facebook လောကကြီးတစ်ခုလုံးကရောသားတဲ့လူဆိုရင်တော်လိုင်းမှာအောင်မြင်မှုတိုင်းကို Applause lo ni ama applause. Cuma Goshele nama dia awak sih. Goshele ada ni sama. Cuma ada ni sama mau cuma tolan ini sama. Goshele biola ini makau nari ibe cuma tain tain tu bidadari. Ella biola macai bu. Cuma lumiu ngapisa ni angau nasi.
lam jine, a tangen lam jine, ma poiso and abang a lakamida, ma bully lobo mjozan and lila. Ele tiny a lunga ling a lunga in my young, did I make not support lonely? Not a lunga lunga like Johnny a mobu. Pinlebule, who, you know, Twilla, you know the name of my pala, Twilla. I pinlebu tie muza era. Nay, nip out, don't need Georgia. Naga, oh, I look directly. No, pinlebu tago, but do my tap mobuma beu. Pinlebu tas what do mioca and the annie will charge with her. Erika lady, pinlebu tie mu, Tommy G. Tiny a calere so in calere lungere do lam jonet. Pinlebuta yemu, Tommy G. Tommy G. Currently, my mother comes here, cook, ma. Jamma, here, Sada, Siari, a gong no loner. Mataria and Eugene, a letter, a pack of an letter, a gong loner. The Boba, no? Eh, I told I a smart guy, little court, okay? All I am a jam of here. Go a terrier, Lulu, she's a jam of here. He ran up a yoga, young jam of here. ဘာကြောက်လေအဘာမြောက်ကိုကြောက်တယ်တဲ့လားမြောက်ကြောက်ယောဂဆိုအဘာယောအဘာယနဲ့ယောဂဘာလဲဆိုမြောက်ကြောက်ယောဂမြောက်ပယာညီကိုတွေကိုကြောက်တဲ့ယောဂမြောက်ကြောက်ယောဂလို့ခေါ်တယ်။ငါကရရေးတွေပါဆိုငါငါနဲ့အလမ်းမမီကရရေးကမီလီယံနာတွေဆပ်ဖို့လုပ်နေတာမြားကြီးပဲမီလီယံလိုက်ကိုဆပ်ဖို့လုပ်နေတာခိုက်ချင်းနေရလေးစားကြအောင်နိုင်ငံတကာရောက်နေလဲလေးစားဟိုဟိုဟာဖြစ်တာပဲငါတို့ရဲ့ ဒီဥစားကိုအန်ယူဂျီကကချင်းနေကိုသွားပြီးတော့မီလီယံလိုက်ပို့တော့သူကပို့ပြီးတော့မေးတာပေါ့ဗမာလဲပစ္စည်းဗမာလဲဘာလဲညာလဲမရှိဘူးအဲ့တော့မေးတော့မေးခွန်းနေထပ်တော့လက်ဇလန်းနေပေါ်ကုန်တော့သူသွားလှူတဲ့လူကအိမ်တော်ဝင်လိုက်ပြီးအမေရိကန်မှာငါပြောတာမဟုတ်ဘူးဒါသင်တို့အောင်လာဆန်းဖေသွားမေးကြီး MOD now shall lower at the end of large on a topia near the other. Eh, Tamaya Balo told him a say, Neda less or Tamaya, through yet the Anuji at Trapa Wimba Brishi. No, Sagasai at Trapa Wimbauga, the Shambi near over a pa oh, through Tago, Tada Corona near Ari Brishi Shilo, Shambi Tamaya and Yay Neda. Never be down my name, the Lower Shambi down my land Yay. အဘိလို့လဲဆိုတော့သူတို့ကတာကောစီကိုတော်တော်ပြီးဖူးမြော်ရတဲ့နေရာရှိတယ်နော်ဟိုဘက်မှာဒီစစ်တက်ကဒီစစ်တက်ကဘိုကြီးဘိုမူးတွေဟိုဘက်ကဒီတရုတ်ပြည်နယ်စပ်မှာသူတို့အိမ်တွေပါတွေဝယ်ထားတယ်ဟိုဘက်မှာသူ့သားသမီးတောင်သူတို့တရုတ်စာတင်မေးထားတာအဲ့လိုပဲအန်ယူဂျီကလည်းကျမတို့မြန်မာပြည်တောင်ပိုင်းထွက်လို့ကောင်းတဲ့မြဝတီကော့ကရိတ်မြဝတီဘက်ကနေပြီးတော့ဘရစ်ထိုးတာအဲ့အတွက်အဲ့နားမှာလ
ကရင်တဝက်ပါတယ်နော်အဲ့တော့ကျွန်မကရင်နေစိုးတယ်လို့လည်းပြောလို့မရဘူးဘာဖြစ်လို့လဲဆိုတော့ဒီမြန်မာပြည်မှာဖြစ်နေတဲ့ဒီ UG အများစုကဒီကျမတို့ရဲ့အဖူးတို့အတီးတို့တင်ပေးလိုက်တာနော်အောက်ကျမဒီသားတွေဒီဟိုတော်လည်ရေးမှာတက်ကြွနေတဲ့ကလေးတွေအကုန်လုံးကဘယ်သူအဲ့ဒီပကဖားတွေတော့မဟုတ်ဘူးနော် NUG လူတွေလည်းမဟုတ်ဘူးဒါပေမဲ့ကျမသားတွေရဲ့စကလုံးအရဆိုရင်ဘိုးအဆေးဝါတို့ဗိုတာဘောတို့လုံးဝ respect ပေးတာလုံးဝ respect ပေးတာသူတို့စီကနေပြီးတော့အပုပ်သတင်းတစ်ခုမှမကြားဘူးကျမရဲ့ကလေးတွေကယောက်ျားကောင်းနေလဲဖြစ်ပါလိမ့်မယ်အတင်းမပြောတဲ့ကလေးတွေဆိုတော့အဲ့တော့ဘိုးအဆေးဝါတို့ဗိုတာဘောတို့ဆိုရင်အရန်ဘော်ဒါကန်ကအရန်ကောင်းတာဘိုးအဆေးဝါ
ဟိုစောချစ်သူကိုဝင်ပြင်းတော့อ่ะဆိုဒါကျမတို့ရဲ့အဲအဆိုတော်လေးဖြစ်တဲ့ဟိုဘိုးနဂါးကိုချစ်လို့သူ့ကိုသူတောင်ပိုင်းနဂါးလို့ပေးထားတဲ့ခလေးလေးอ่ะဟိုဟိုမဲဆောက်မှာအဖမ်းခံရတော့အဲ့ဒီစောချစ်သူကအဲ့ဒီခလေးကိုခေါ်ပြီးတော့စကားစလက်ထဲကိုထည့်လိုက်တယ်ခလေးတော့ရသေးလားရှင်လားလည်းမသိဘူးအဲ့ဒါကိုဘိုးရဲ့စေဝါတက်ကထွက်တဲ့ခလေးဖြစ်တဲ့အတွက်ဘိုးရဲ့စေဝါဘောရာကဏအရန်ကောင်းတယ်ကရင်ပြည်နယ်မှာဆိုစောချစ်သူနေရာကိုမာဖီးယားတွေအများကြီးရှိလို့လက်နက်တွေကလည်းအမေရိကန်လက်နက်အကောင်းသားကြီးတွေရှိလို့အဲ့စောချစ်သူနေရာကိုမြန်မာဒီဒီကရင်တက်တွေကသွားပြီးတော့ရန်လည်းမစဘူးမသိသလိုနေတာမမမလုပ်ဘူးဘိုးရဲ့စေဝါဝင်ပြင်းရောဝင်ပြင်းတဲ့အခါမှာအနာဘဘူတာဘူကသွားချန်ရန်ထားတယ်အဲ့တော့သူတို့ညီကိုတွေရဲ့စိတ်တက်ကိုတော့ကျမတို့လုံးလို့မရဘူးစကားစအောင်မတိုက်ဘူးလားဆိုတော့သူတို့က training ပေးထားတဲ့ training ဆရာတွေကျမတို့အားလုံးက KIA မှာသွားတင်လို့မလွယ်ပါဘူး AA မှာသွားတင်လို့မလွယ်ပါဘူးဒီကလေးတွေတော်လိုင်းရေးသမားတွေရဲ့ training ဆရာများဒီဒီတက်မှာ6တို့ပါတို့ကဆရာကြီးတွေပါအဲ့တော့ကျမတို့မတိုက်ဘူးလားတိုက်လားဆိုတာကတော့သူတို့လည်းလုံးတော့လုံးနေကြတာပဲเนาะလုံးတာတော့လုံးနေတာပဲဒါပေမဲ့ထိရောက်မှုရှိလားဆိုတော့အဲမထိရောက်ရင်တော့ရှင်ခုနကဟိုလူတယောက်ပြောသလိုပေါ့မထိရောက်ရင်တော့လာပြီးတော့ဘုံမချဘူးပေါ့ရှင်เนาะ၄ကမှာလာလာစော်နေတယ်ဆိုတာကဒါเนาะအဲအဲ့မှာလာလာစော်နေတယ်ဆိုတော့ဒါဟာကရင်ကိုကြောက်လို့ဆိုတော့သဘောပေါက်ပါအော်မလုပ်ဘူးလားလုပ်လားဆိုတာကတော့ကိုမလုပ်လို့ကိုဝေဖန်တယ်လို့ပဲကျွန်မကတော့သုံးသပ်ပြစေကျွန်မကတော့ကရင်ကိုဘာမှအပြစ်လည်းမပြောဘူးဟိုမကောင်းလို့လည်းမထင်ဘူးကျမတို့ဒီဟို KIA တို့ဘာလို့ဆိုတာကသူတို့ဘက်ကနေပြီးတော့ bridge လုပ်လို့မရအောင်ရှင်လိုက်ဇာကနေပြီးတော့ဟိုဘက်ကိုကူးရတာမလွယ်ဘူးရှင်ကချင်ပြည်ကနေပြီးတော့ဟိုဘက်ကိုကူးရတာမလွယ်ဘူးရှင်ကျောင်းရှမ်းပြည်တောင်ပိုင်းလိုပဲเนาะကရင်ပြည်နယ်ကိုလည်းဒီလိုပဲသူတို့က bridge လုပ်ထားတာပါသူတို့သွားလို့မရတဲ့နေရာတွေဆိုရင်တမူးတို့ကလေးတို့ဘာလို့ဆိုရင်ချာနေရပဲအန်ယူဂျီမရှိရနေရတီးနေရပဲအန်ယူဂျီကတမင်ဒီကလေးတွေရံဖြစ်အောင်ပကဖောက်ထဲထဲထားတာဒီပကဖောက်လေးတွေအစမှာကျွန်မထင်တယ်ဒီကလေးတွေရဲ့အစအလဲစောက်ခွေးစောက်ခွေးတတ်မယ်ဆိုတော့အစင်မယ်အဲ့ဒါကိုတမင်ဖြက်စီးပလိုက်တာအဲ့ဖြက်စီးတဲ့ကောင်ကပန်ဆယ်လို့ဆိုဘယ်သူမှလည်းမစိတ်မဝင်စားဘူးဘာဖြစ်လို့လဲကြောက်လို့လားဒါမှမဟုတ်အဲ့ပန်ဆယ်လို့စာလေးတွေကောင်းလိုက်တာလို့ထင်လို့လားစာအညစ်အညမ်းနေရှင်တို့တက်လုံး brain wash လောက်လာကျွန်တော်ငငယ်တော့ကကျမတို့သတင်းစာတွေမှာဒေါတာဝင်အရေးသုံးွားကျဲပါလဲပြပအားကိုပစိယအစိုးမြင်သူများအာစန့်ကျင်ကြအဲရှင်တို့အဲ့ဒါလေးလိုမျိုးပဲ Facebook လေးပို့လိုက်လို့ပန်ဆယ်လို့စာလေးမှာမဖတ်ရရင်အရသာမရှိဘူးဆိုတော့အုပ်စုကတတ်တတ်ရှိအဲ့လိုလူမျိုးတွေကိုသူတို့လောက်ရတာရမ်းလွယ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့စာမှာပဲမွန်းနေလို့စာကောင်းစေစာမြတ်တွေမဖတ်တတ်ဘူးตั้วပြီးတော့စာအကောင်းသားတွေတွားချပြရလိုက်တယ်အဲ့လူတွေက 4.2k လို့ပါတော့ပဲရှိတယ်ဆရာကြီးတွေစာအကောင်းရေးတဲ့ဆရာလေးတွေရှိတယ်ဒီအန်ယူဂျီထဲမှာပဲဒေါက်တာဘသူတို့ပါတော့ကျွန်တော်တို့ကျမတို့ဒီအချိန်မှာစိတ်ခံစားမှုတွေကဘလို့ဖြစ်နေတယ်ဘလို့ control လုပ်ရမယ်ဆိုရယ်စာတွေဆိုဒါမျိုးတွေမဖတ်ဘူးအဲ့လူတွေအောက်မှာ like က 4. ဘလောက်လို့ပါပဲရှိတယ်4000 5000ပဲရှိတယ်ဒီကောင်မစီမှာဆိုရင်ဟိုအများကြီးပဲအဲ့တော့မအိုက် like ချူတဲ့အုပ်စုအရှိသေးတယ်ကျမဆိုရင် like ကဘာမှမရှိဘူးဘာလို့ကျမအတဲ့ကြီးတွေရေးတာဘာမှမကြိုက်ဘူးမကြိုက်လို့ကျမကြိုက်မကြိုက်ကြိုက်နင်တို့ကြိုက်အောင်ငါရေးရမို့ငါမြင်တာငါပြောတာလာတော့လဲတွေ့လိုက်ပေါ့ဟာငါသေးွားတော့လဲနင်တို့စံပြရရွားတာပေါ့သူတို့အမေရိကန်ဆိုးရဖမ်းသွားပေါ့ငါဘာဘူးတက်လဲအဆွဲလွေသူမိဖုရားသွားစေကိုင်းသူမင်းဧကရေနောက်ဆုံးမင်းအောင်လိုင်းရောက်ပေါ့ဒါပဲပေါ့ငါတို့နင်တို့လည်းတေပေးတာပဲပြည်တွင်းထဲကလူတွေလည်းတေပေးတာပဲငါတေသွားတော့ကောင်းတာကောင်းသွားသေးငါ့ကိုသူတို့မထီရဲဘူးငါသွားတိုင်လာတာငါတရားရုံးမဆွဲဘူးတရားရုံးကဆောက်လို့တိတ်ရှုပ်တယ်စင်စင်ငါမလိုက်နိုင်ဘူးငါတရားရုံးမဆွဲငါတတ်မယ်လို့ပြောတာဟိန်းစော်ညိုတို့ဘာတို့ကဝက်ကိုဖော်မယ်တဲ့အေးဝက်ဖော်ငါတရားသွားတိုင်ငါအိမ်ပေးလာမှရဲကားတွေအများတန်းရက်ထားတာအဲ့ရွှေညံမဟုတ်နောက်နေ့ကျအဲ့ရဲဓာတ်ပုံရိုက်ပြပလစ်ကိုင်းငိုင်းနာမှာရှိတယ်မာဖီနဲ့เนาะတပ်ပါတီရဲ့တတိသားဆိုဟိုဇမင်းသားမိုးမင်းလေဘာမှန်းလည်းမသိဘူးအာဖြန်ကွီးနဲ့အယိုးကိုက်ကလာပြီးတော့ဘာတွေပြောမှမသိဘူးအဲ့သွားတိုင်လိုက်တယ်အဲ့ဒါကြတော့တေမယ်လို့ပြောတော့မျက်နှာကြီးပဲအုပ်ထားတော့
tu jaro nene mien nua bi ye mo fbi yang dai ya de da myo jaro chino u the nai lo ba lo line mo ma twe de la kin mo khu chein ni line mo ma sauk da bya ma ma sa da lo ma da no jama pe ma aw de main ma mo hu tai bi ta lo aw ni da yin pat ji ya na ni da pe lo aw da mo hu yo ye naung dai akaw ne ma so samakala lout tha de ha de mya yi be ko myo dai dan de yo a na bi lo ko ai kaung nga nga ba ma ma pyo ba ne ma nei nai mu nga ma a na le so ma shi lu man ne lu ma ba shi de tai bi yo yong nyan so ne ma kaung so wa a phwe o thauk khan ni de a pe myet tin ne so ai lu wa nga pi tu ko lou kha ba de lu ba da ba nga ti yauk yauk ko a na bi yo ti yauk yauk ko saka ma pyo ye de ma a la so nga ye freedom of speech wa ye a saka phit twa me nyin lo bo ma bi ya lo ba a na lu so nga ma pyo ye da ma shi bu ဖွင့်မို့လုံနေအောင်မို့ဖွင့်ပြီးပြီအရက်ဆိုင်သူ့ယောက်ျားအရက်ဆိုင်အရက်ဆိုင်ဝင်ငွေဝင်ငွေချမ်းတယ်သူ့ရဲ့ဟိုဟိုအစားအသောက်ရောင်းတဲ့ဆိုင် FDA approve မရလို့တိုင်တဲ့လူတွေအများကြီးတွားဝယ်စားတဲ့ကျမရဲ့အချစ်တွေကျမရဲ့အမတွေတွားဝယ်စားတော့ဘာဖြစ်လဲသိလားတွားဝယ်စားတော့ဘာဖြစ်လဲသိလားစီကြီးစော်နေနေတယ်တင်ညီမလေးစီကအပေးဦးမယ်ဆိုတွားကြတယ်တွားကြတယ်အများကြီးပဲမပြောဘူးစီကြီးတော့ညံလာဖင်ခံပြီးညင်ပြီးပြန်လာတယ်မြန်မာတွေမပြောဘူးအခင်မွေးရေငါတော့စီတွေစီကြီးတော့နန်းနေပြီလို့လာပြောတဲ့လူတော့ရှိနောက်ပန်ဆယ်လို့စီရလာတဲ့လူတွေဆိုအဒရေမမှန်ဘူးကျမစီမှာအကြိုက်နေလို့မရအောင်ပေါ်လိုက်တာကျေးဇူးတင်ပါတယ်ကိုရေကျမရဲ့တကယ်နေချကျမအလှူကြိုက်တာအခုလို့စောက်ခွေးမအေးလို့မတိုက်ရင်ကျမအဲ့ဟိုကိုစီဟိုတော်သားမုတ်ဆိုးဆိုလာပါဆိုလာအဲ့အမောင်လေးလူနေတဲ့လူမျိုးပဲအလုတ်လုတ်ရင်းနဲ့လှော်ရင်းနစ်နေတဲ့လူတွေကျမကလိုက်ပေးတာအလုတ်လုတ်တယ်တချို့တွေအဆင်မပြေတာခစ်ကြောက်အဲ့လိုလူမျိုးကိုကျမကလိုက်ပြီးတော့ပတ်စံလိုက်ပေးတာဖုံးစံတိုင်းကျမဒေါ်လာ100ပေါ့နေမျိုးစင်စီအောင်100လှူဘူးသေးတယ်ငါစာတီဖီကိတ်မပေးဘူးဒီဘဲကဟိုအမေခေတုံးကတော့လေဟိုထောင်ငွားမှာဒီစကောင်စီကဘာဖြစ်တယ်ညာဖြစ်လက်ကြီးလက်မောင်းတမ်းမျိုးတန်ချောင်းကြီးနေအော်နေပြီးတော့အမေခင်မလို့ तू အော်လို့ရခုခင် तू အော်ပါလား तू ပြင်ရောက်ွားအော်လဲမအော်တော့ခုနာထမင်းစားပြဒီနာထမင်းစားပြ force force new တင်နာမည်ကြည့်ပြီးတော့ like ရရင်ပြီးတော့ force new တင်ပြင်ပြီးတောင်းမှန်လေးနင်တို့ဟိုတလောလုံးကကိုမင်းအောင်လိုက်ပါညာခွိကွာပြောတယ်လေယူကြမဆောင်နဲ့တောင်းမှန်ပြည်သူကိုငါဆိုမိုင်းတောင်းမှန်တာပဲငါတကငါသူများသတင်းပေးလို့တည်တာငါအကုန်လုံးဘလို့တည်မပေါ်မှာပြည်တဲ့ဟာတယ်သတင်းမားွားပြီးကျမမားပါတယ်ဒီသတင်းကမားနေဆိုကျမဆိုဒီလိုပဲပြောတာနော်အဲ့နေမျိုးစင်လေကြောင်းနေမှာလေခုံနေရိုက်ပြီးတော့လေခုံလေးနေစုံနေလို့ဆိုလိုက်လှူတယ်လေအရင်တော့ကသူသာကားပြီးရွာသူ့ရဲ့ကားပြီးစီွာငါစာတီဖီကိတ်ဒေါ်လာ100စာတီဖီကိတ်အဲ့ခေတ်ကအဲ38000ခေတ်ဒေါ်လာ100ဟို38000ရတဲ့ခေတ်ငါစာတီဖီကိတ်တိရွက်မရဘူးငါမတိစာတီဖိကိတ်တောင်းတယ်တိွားရင်တော့လာတိုင်းငါပေးမှရှိတယ်ငါဘေးပေးသလိုပဲငါသားတွေကိုငါပေးနေတာနင်တို့ငါပြောမပေးဘူးလေနင်တို့လက်သုံးချောင်းထောင်တဲ့လူတွေငါသားတွေ6000ပေးမှဆို CDN ကိုကဲတင်မှဆို CDN ယောဂရရနေတဲ့လူတွေတော့မကဲတင်နဲ့နုကြီကိုငါပြောတော့ငါကိုနုကြီကိုပဲပြောနေနုကြီကိုပဲပြောနင်တို့ကမျိုးနေရလို့ဒါဆိုရှင်းတယ်နင်တို့ကစားရဲဖွယ်နင်တို့အဲ့ဒီဒီကြားပြန်နေထဲထားတဲ့ဂရုသုံးခုတွေက operation တစ်ခုတွေကလူတွေမို့လို့ငါလူတွေစီဒီယန်စမားတွေတပုံကြီးဒုက္ခရောက်နေငါတို့အချင်းချင်းပဲပြန်ကူရတာအဲ့လိုကူတော့ငါတို့ကတကယ်နေရာတွေကပတ်သက်မရောက်တော့ဘူးငါတို့မှာဟုတ်တယ်ကျေးဇူးတင်ပါတယ်ကိုကျော်ကြီးရေအရန်စိန်ဒီကတပ်ပါတီကိုပြောထားတာတပ်ပါတီကဘာဖြစ်လဲကြာဖြစ်လဲဆိုစိတ်ကြီးကပြောတာအဲ့ဒါအန်ယူဂျီလူပဲတချို့သူပြောတဲ့ဟာတွေဆိုအဘဆိုကျမအဖေကြည့်နေတာကျမအဖေဟိုအဖေကျမအန်ယူဂျီဟိုဟိုပြောနေတဲ့ဝေဖန်ထောက်ပြနေအဖေအန်ယူဂျီဥစ္စာတွေမကြည့်နဲ့လို့ကျမမပြောဘူးလူအခွင့်ရေးဆိုတာအဲ့ဒါကိုခေါ်တယ်ငါအဖေစိတ်ကြီးကြည့်လို့မကြီးကစိတ်ကြီးမကြည့်နဲ့အဖေအဲ့ကောင်တွေဘာပြောတယ်မှလည်းမသိဘယ်တော့မှမပြောဘူးအဲ့လူခွင့်ရေလို့ခေါ်တယ်နေမှနေယုံကြည်ကိုးစားနိုင်တယ်ယုံကြည်ကိုးစားနိုင်တယ်ငါပြောတာကိုမယုံလို့လည်းရတယ်ငါဖျားဟောတာတိုင်းငါပြောတာကိုယုံကြည်ယုံလို့ရတယ်ကိုးကွယ်လို့ရတယ်လေ့လာလို့ရတယ်အေးနေတကယ်မခံသေးလို့နေဘာမှမသိရဒါပဲ
no, terus kan nara mah terus biasa cabe deh, cabe biro aikik aja, na tau nasi ni kau ni ya, biria luka deh, tenan senarai, loka biria deh, ni aib deh, nama yuda, oh eh dah silong ni mo, silong ni tu ada cendera bosi macam tu, tu silong na bo, lama tu aju, biria nama leh siro, kongde na bo, yo loka biasa ni lah terasa, si dia luka golong macam siapa deh. Biar naik, si demnya MRT, kalau nama nama si dia biar nama sura. Aiy nama tak jadi, nama tak kurang, bahasa biar aman lah macam apa. Tuh orang atau orang dah, macam lain lomio ber, perlu biar siapa. Nama dah atau orang, jadi orang yang berpikir kau, tuh orang record he mah. Tuh dah le, ngaji aman lah. Aiy cina siapa cakap macam, ting aja beri. Aiy ting aiy siapa sura ka, ngaji biar yau dia, luar aja pasal ni nih. Ada orang bahagian tuhni leh so, mana boleh dari na tuhni. Tiada mana orang ngah kelir itu, ngah kelir itu, bahama mesti jangan mesti win tokai na. Tiada bengkali mai be, kelir mai tewar eh, pisu tiada jauh tewar eh, aida ni bom lau. Dino anjuri ya, suami long lo be. Ngah lo pior eh lulu siok, ngah dari jaru cahp lai de, dino ti la. Jaru cahp ye de. Bajang ni tu, ngajang ni, elok jual kat leher ngau, sekarang jual pun tunggu aje. Yang jibu sih elu asap jual, yang macam ngajang sura ten elu ngau sekarang jual ya lor. Oba, ni ajan je nak bo. Cuma le, mereka kat leher, lalu dia jaja. Saya umat doro ne, cina orang ni kaya, macam apa bawa bilar orang so, macam apa bawa ibian orang so, macam apa cai so, ayah biar biar, macam apa di masa so, lalu ne, eh ne lalu macam apa ni mazan tak macam apa, bawa roller pun tahu macam apa, tim biar ni pun tahu, elok balas so, eh ya nolak aja, baby oh so, eh ada lau style ada macam siu, ini ne cai macam di baby oh so, dah lalu tanya ya jar, kau mali ni benda so, tapi ni ni ne. Hello, tua jadi ferry ya, lah kau jadi tu Cina lo, lah kau ni kau jadi. Tapi ni orang Malaysia kau susah juga deh, anti ye tu. Cuma mami ayu yang kelir deh, cik siapa kau ni kau malir deh. Cuma ye noa, yang si mana down os, oh, fan guru laut ada lumo lo. Cuma ni yang kelir mana, yang jauh dah lah. Down fan lir deh ale, oh, mana aku cibi caw ni amau bu, laut teh laut dah. Aik kau malih ni cuma ni esok apa pion? Oh kali ni pion ni jare, lalu ni jare. Oh piya apa malah sisi gue lo Amerika. Baik, baik kau lo kain, panik panik lu deh teh kain. Panik lo, baik Amerika orang macam apa ni? Panik lo kain. Ini lo deh terus jom malah kain. No le turu be, melo je ni, ada. No lu kau ni tu, no tiye, di takau tu. Sedih aja rumah, ada. Masih itu dia tu, alat hati na, jangan usai. Aiy pakai apa? Aiy, iba ni lo lu tua ni, biro piana leh nama gua tua di ni. Piana leh nama gua di ni tua, alam ini cawa lah. Kau mau piapa ini, tangga beda lah. Sabu itu ni lah, ngaruh. Jemaah mangsa itu baru masuk ini je, mangsa type food aje, mangsa terbiar ni dia mampu food. Eh, kalau itu terbiar mahu ibu mana, lupa dia dulu baru. Oh, panai, oh, kau itu ni tua bau macam le bau macam, oh bau no kau na bo, silong ni kau ni cha bo, macam ini no saya mangar. Abi tu dia puja tu, yang puja tu, kau lewe bau dia lewe bau tu, macam ini ngah, eh, pas saya mampai. Kalau ngah mian lain macam ni. Ah, mian orang ini sere, pensel lu sere, capian ini sere. No, ni lu macam yang ngah sere mape. Ni lu, aje buat he, leni dah kalah mana, ni lu china lah so. Ngah pasal dia jauh tua mape. Ah, mabio ada lu ni ini dia lu terbawa thale. No, mai ika bio dia sih bio bu, freelance bi galau ni lah. No, mai ukuin lu, tu kuat tu lu kuat tu ada sura, tu lu macam mana musi dah mape.